哦，တရားထုတ်တယ်ဦးရင်သဘောပေါက်မှာတရားထုတ်တာဘာလုပ်နေတာလဲအာယုံဆိုင်တာတစ်ခုတည်းတရားထုတ်တယ်ခေါ်မှာအဲ့ဒါမျိုးလုံးပိတ်မှုတစ်ခုခုအာယုံဆိုင်တရားထုတ်ကိုပြောအာယုံဆိုင်တယ်လို့ပြောလို့ရမှာပေါ့တရားထုတ်တယ်လို့ပြောလို့ရတရားထုတ်တယ်ဆိုတော့စိတ်လုံးပဲစိတ်ကတရားရှိဖြစ်မှာတရားထုတ်တယ်ဖြစ်မှာတရားအသိရှိရမယ်ဘုဒ္ဓကရှိရမယ်တော့အာထုတဲ့စိတ်ကလည်းတရားစိတ်ဖြစ်မှာတရားအာထုတဲ့အဆင့်ရောက်အယုံဆိုင်တဲ့တရားတွေပြောလို့ပြန်တယ်အယုံဆိုင်ပဋိဌာရယ်အဲ့ဒါအတိရှိရမယ်အနေလုံးနဲ့မှန်ရတဲ့တရားဖြစ်ရမယ်တရားနဲ့စိတ်ဖြစ်ရမှာပေါ့အဲ့စိတ်လို့ဆိုတာဘယ်လိုမှမဟုတ်ဘူးရုပ်လို့မဟုတ်ဘူးအယုံလို့မဟုတ်ဘူးရုပ်ကိုပြမောက်လို့ခံတယ်အယုံလည်းအယုံလို့လည်းမဟုတ်ဘူးအယုံတော့ပါတယ်ခုနပြောတယ်နော်အယုံတော့ပါတယ်အတိခံရအယုံလို့ပြောစိတ်နဲ့တိလို့ရတဲ့အရာသဘောတရားအဲ့အာယုံအတိခဲအတိတရားကိုတိတရားတော်ကိုအာယုံလို့ပြောအာယုံအလုပ်လုပ်တရားတော်နဲ့မလုပ်ဘူးအာယုံဖြစ်ပြီလားလူပြောက်မှအာယုံကဘာကြီးဆောက်တော့ဆောက်ပါအဲ့ကိုအဲ့လိုဆောက်ပါဆောက်ပါစီတဲ့အာယုံကဘာလုပ်ပြန်လို့အမြဲတမ်းဖြစ်နေလားဘယ်အာယုံကချုပ်တွင်းနေလဲအာယုံကောင်းတယ်လားဒီလောက်ကြောက်ပါတော့မျက်မျက်စုံလည်းမကားပါဘူးဒါလည်းမကားပါဘူးเนาะအဲ့လိုဆိုအာယုံရှိနေမှာပေါ့ရှိပြီလားပဲဟုတ်ပြီเนาะအဲ့တော့အာယုံပွားစရာလိုလားလိုပါဘူးပွားမှာပါပွားမှာစိတ်ပက်ကစိတ်ပက်ကသတိတမာလေးဉာဏ်ကြီးဒီကောင်းတဲ့စိတ်တွေတော့ပွားเนาะကောင်းတဲ့စိတ်ဆိုတာအများကြီးပဲသတိတမာလေးအဲဘုံ၅ပါးကကောင်းတယ်တော့သုလနာမှုတိနာမေတ္တာဉာဏ်စုတရား၄ပါးကောင်းတယ်အလိုပါအလိုတော့အပေါ်ကကောင်းတယ်ပွားဖို့လောဘတောတာမောတာပွားမှာပွားကြမလို့သူကအော်တိုမက်တစ်လာပွားမိတာဖြစ်နေပွားမိတာဖြစ်နေအဲ့တော့အားနေတာကောင်းတဲ့စိတ်အားနေကောင်းတဲ့စိတ်အားနေတာမကောင်းတဲ့စိတ်ကအားများတာကိုယ့်ကိုမေးကြည့်လေဟုတ်လားကိုယ့်ဘဝထဲမှာနေရရိုးရိုးနေထိတ်ကနေဆိုပြစ်ကနေပဲဆိုရင်အဲမကောင်းတဲ့အားများတာပဲမြင်တာနဲ့စိတ်ဆိုးတယ်မြင်တာနဲ့စိတ်ကောက်တယ်မြင်တာနဲ့မချိန်တတ်ဘူးအဲ့ဒါဆိုစဉ်းစားကြည့်ပေါ့ခုအားရပါအားရများတယ်ခင်ဗျာဘာလို့ဘုံလဲတော့ဟောတော့ခုအားရမကောင်းတဲ့အားများနေတဲ့အတွက်ကောင်းတဲ့အားကိုထုတ်တော့ဖြစ်စီရမှာဒါကြောင့်တနေပုံအားလုပ်တယ်ဒီအားရများများတော့ဘုဘက်ကအားလည်းကောင်းတယ်ပြင်းလည်းပြင်းလာလိုက်ဟုတ်လားမလားအားလည်းကောင်းတယ်ပြင်းလည်းပြင်းပွားလည်းပွားကြမလို့အော်တိုမက်တစ်လာတယ်အဲ့တော့ဒီဘက်ကတော့ပွားမရဘူး။ဒါကြောင့်တနေကုန်လို့ခင်ဗျာ။အဲ့စိတ်လို့ဆိုတော့ဒီစိတ်ကြောင့်တော့တိမှာဖြစ်တယ်။ဟဲ့ခုနတရားစိတ်ဖြစ်ရမယ်ဆိုတော့မတရားစိတ်များရှိလာလို့ပြောတရားတို့မတရားစိတ်တွေပါမလား။ပါနေတယ်ပါနေတယ်။ခုနပြောသလိုတရားမှတရားအာထုတော်မချွမ်းချင်ဘူးဆိုရင်ပါမလား။လောဘပါလာတိုင်းအဲ့မတရားတော့ဒေါသပါလာရင်တရားတော့ဘာလို့မှတည်တည်ချင်ချင်မသိရင်လဲ။အရမ်းလုပ်ပါလေ။အရန်လုပ်ပြီဆိုတော့ရတယ်မောဟပဲမတရားဘူးတော့လောက်လောက်ပြန်ပြလာလို့ပြီးပြီတော့ပိတ်လိုက်ပြီပြန်ဆန်းကြည့်အဲ့တော့စိတ်လုံးလုံးကဒီစိတ်ကမတရားစိတ်ကိုသတိထားမှာနော်အာယုံသတိထားမှာလားအဲ့လောဘဒေါသတွေပါလာသတိထားလောဘဒေါသတွေနဲ့အာမထုတ်မင်းကိုရည်ကြီးတယ်လောကမှာတဏှီကုန်လို့ရမှာလေအဲ့ရလုံးလေညအဲ့ရလုံးလေလောကမှာတရားထုတ်ခြင်းတဏှီကုန်နော်အဲ့တော့ထိုင်မှမဟုတ်ဘူးလားအဲ့ဒါထိုင်မှတရားထုတ်လာမို့အဲ့အကောင်းတဲ့စိတ်ကြီးအများကြီးဖြစ်စီရချိန်နဲ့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 တုတ်တမကံရမစဉ်းစားလို့မရအကုန်စားမြစားတဲ့ချိန်ရောသွားတဲ့ချိန်ရောအိမ်ကတက်တဲ့ချိန်ရောချိန်နဲ့သူကပွားဖို့ကြိုးစားအဲ့တော့တဏှီကုန်လောကမှာဆိုတော့မတရားတာကြီးတုံးနေပြီငါတော့လူကျင်တဲ့တရားရတာမတရားတာတွေဖြစ်သွားမှာသူအများကြီးပဲလို့ဒိုချင်တော့တရားဆိုလာလားဆိုတာရတာမတရားတာအများကြီးပဲခေါင်းကိုက်လာလို့စကြောတက်လာလို့နာလာချင်တာလို့တော့တရားဆိုမထိုင်တော့ပါဘူးလို့ဘာရတာမတရားတာရတာမတရားလို့ဒီမှာသုံးတစ်ပတ်လောက်ဆိုင်နေပြီးပြောနေတယ်ခံကျင်လာလို့ပြောတော့ခံကျင်အထုတ်ချင်တယ်အဲ့လိုဖြစ်ရတယ်တော့လာအောင်မယ်အဲ့မှာတရားဖြစ်ပါလိမ့်ဟုတ်ရမလားတော့မလာတော့ပါတော့ပါပြီဆိုရင်အ
တရားနဲ့မတွေ့သေးဘူးပြောတာမတရားနဲ့တွေ့သွားတာပဲအဲတရားသဖြင့်အာမထုတ်တယ်မတရားတော့အာထုတ်မိတဲ့တာဖြစ်အာလို့ထုတ်ရမလားအာမထုတ်လို့လည်းမရဘူးလေဒီမှာဟိုအာလို့လုတ်တခုမလုတ်လို့လည်းမရဘူးလုတ်ရမယ်လုတ်ကိုလုတ်ရမယ်ကဲမလုတ်တတ်လို့ဆိုသူဘယ်လိုလုတ်မလဲရန်တာပြီးလုတ်မှာပေါ့ဟုတ်လားရန်တာလုတ်ရတော့မဟုတ်ဘူးတရားသဖြင့်အာမထုတ်တယ်မတရားအထုတ်မိဒါကြောင့်မလို့မင်းပြအာမထုတ်ပါတယ်လို့ပြောတာဟုတ်ပြီနော်မရပါနဲ့မမဲပါနဲ့မလောပါနဲ့စဉ်းစားပါစဉ်းစားသမားနဲ့အာထုတ်ပါတုံတုံတန်တန်စဉ်းစားသမားတုံတုံတန်အာထုတ်ပါမလောပါနဲ့ဟုတ်လားပြီးစစ်စစ်ပဲအဲ့တော့ပင်မအောင်အာမထုတ်ပါနဲ့တရားတို့ပင်မလိုက်ဟုတ်ပါတရားတို့ချမ်းသာမလားစဉ်းရဲမလားချမ်းသာချမ်းသာရုံးတိတ်ပြုတ်ပါဘူးနော်အဲ့လိုအတွေ့အကြုံကဖင်ကောင်းကြိုက်တယ်ညောင်းခန်းညောင်းနေတယ်နာလာချင်းနဲ့လာတော့အဲ့အလုပ်အလုပ်မြန်ဖြစ်တာများသွားလဲဆိုခုအားနဲ့အရင်အားဆိုင်လို့ခုအားဆိုင်ခြင်းနဲ့မင်းလျှော့နေတာတွေ့လားလှုပ်ချင်နေတာပြေးလှုပ်လိုက်နေပေါ့အရင်ကသူဖြစ်ပြီးခေါင်းကြီးမူးနေတာဒါတော့သူကမလောက်လို့ထင်တာစိတ်မောက်အားမလုပ်ပါနဲ့တရားထုတ်လို့စိတ်ညစ်လာလို့ရပ်လိုက်တာသူအားထုတ်နေမှားနေတယ်အပြည့်စင်းစားလို့ငါဘာသိနေများအားထုတ်နေခုအေးစင်းပြန်စင်းစားလို့ဒူးဒူးလေးပြန်ပြန်စားဟုတ်ကဲ့တော့ဘုရားညိုညိုပဲအားလို့ဆန်းဆန်းပါအားမထုတ်ဘူးအားလည်းဘာလို့အများကြီးလိုက်လဲလူကြီးကအားကြီးလိုက်မချိနိုင်ရင်အားမရရင်အားကြီးလိုက်ဆိုင်ဘာလို့အားမသိလဲအားကြီးဆိုင်အားကြီးဆိုင်လို့လူကညောင်းလာတရားလာတင်းလာပြိမ့်မှန်းလာအဲ့တော့ကိုကအားဆိုင်ထားပြီးစိတ်ကတင်းထားပြီဆိုတဲ့ရုပ်ကလည်းတောက်ထားအဲ့တော့တနိုင်တော့တောက်ထားတာဘယ်တော့နားမလဲကုန်ပြီပေါ့အဲ့တော့ยกเป็นมาเพียงสิบมาเพียงออกตัวเอซิซิลงนะนำย่อเออเอาไม่ใส่อย่างตัวตีออกสั้นนี่เลิกทีนั้นเนี่ยแล้วเดี๋ยวไปตีน่ะตีน่ะตีมาตีน่ะมาเรื่อยๆตีเลยป่าจ้องตีน่ะฮะฮะแล้วตีได้ทีนึงตีได้ตีได้เนาะตีได้มาเรื่อยๆตีน่ะစိတ်ကတည်းကဒီရောက်နေလို့ပေါ့စိတ်ကအိုင်လို့စိုက်လို့အမှန်တော့စိတ်ကရောက်သွားတာမဟုတ်ဘူးတကားပြောတကားရပြောစိတ်ရောက်သွားတယ်ဆိုမှလူတွေကသိတာအဲ့မဲ့စိတ်ကဒီရောက်သွားတာမဟုတ်ဘူးဟိုအယုံကြီးတဲ့စိတ်ကပေါ်လာတတိထားလိုက်တဲ့စိတ်ဖြစ်လာတာဟုတ်နော်စိတ်ကတတိထားလိုက်လို့သိတာအဲ့တတိထားမှသိလို့ရတယ်ကိုယ့်ကိုတတိထားနေတယ်ကိုယ့်ပြောလို့ရတယ်ကိုစိတ်ကလက်ရောက်နေရဆိုကို့ကိုပြန်ပြောနိုင်တာပြောနိုင်နော်အဲ့လက်ကနေပြီးခြေတော့ချွေလိုက်ရမှာရပါနော်ခြေော်ကောင်းပြန်ချွေရပါအဲ့မှာလည်းချွေစိတ်နေစိတ်အဲ့ချွေတာဒီစိတ်ပေါ့တွေ့မှာစိတ်အဲ့စိတ်ကိုညီလိုက်စိတ်ကိုလိုက်လိုက်ဆုံးလာမှာစိတ်ကပဲရောက်နေတာအဲ့လိုမရဘူးအဲ့အလေးလုံးလိုက်တော့ပြီးတယ်အာရုံလိုက်စိုက်ခိုင်းလို့လည်းဝကိုင်းတော့ခြေတော့လေးကောင်းနေနှာခေါင်းလေးဗိုက်လေးမလုပ်ခိုင်းတော့စိတ်ကပဲရောက်နေအဲ့အလေးစဉ်းစားအခုစဉ်းစားရသေးပဲရောဟုတ်ကဲ့ဟိုကိုယ့်ဘက်ကိုပြန်လဲလားကိုယ့်ဘက်ကိုလဲလားဒီဘက်တိတ်မလဲနဲ့ကိုယ့်ကိုအရင်လဲပြီးပါလေစိတ်ကပဲရောက်နေတယ်အဲဟုတ်တယ်အဲ့တော့သူ့ကိုတိပြီးလားနော်အဲအဲကျောက်ကိုအယုံဆက်ညံလို့ဘလို့တော့စိတ်ကိုမင်းရုံပဲနော်စိတ်ကပဲရောက်နေတယ်ကိုယ့်ကိုစိတ်ကလက်ရောက်နေတယ်ပေါ်လာလေကဲနောက်ပြန်ပါလေပြီးလို့ရတယ်ဘောကိုမြင်လို့ရမြင်တာတိတယ်ဖုံးဖုံးပဲမြင်တာချောင်မြင်ဖို့ချောင်မြင်ပြီအခုချိန်ကဖုံးဖုံးကြည့်နေတာကြည့်နေတာဖုံးဖုံးမြင်တာကတခြားတယ်ကြည့်တာကမြင်တာအဲ့ကွာသွားမယ်ကြည့်နေလို့နော်ဖုံးဖုံးကတော့ကြည့်နေတယ်တခြားကတော့မြင်နေတယ်ဒါကတော့မြင်မှန်းသိတယ်ကွာမြင်မှန်းသိတယ်နောက်ကဘာသိလို့ရလဲကြားတယ်ကြားမှန်းသိလို့ရတယ်နောက်ကနောက်ကအခုချိန်မှာအခုတကယ်သိတယ်အောင်ပြောတော့ကြားမှန်းသိလို့ရနောက်ကဘာသိလို့ရလဲနားလားချိန်တယ်သိတယ်နောက်ကအရှိတေးအိုက်တာလည်းတည်ရပြီဟုတ်တယ်ကို့အကြောင်းကိုသိပြီးရောပါဒါတိတိကွာဟုတ်ကို့ခန္ဓာဆိုတော့အဲ့အဲ့ဝောကို့အကြောင်းကိုကို့ခန္ဓာပဲလေကို့စိတ်ပဲဒါတိတိကို့သိပြီးတော့ပြီဟုတ်ရောဒီတိုင်းနဲ့ကြားအေးတူတူရောရတယ်အဲ့ဘလောက်အားဆက်လိုက်ရအဲ့လိုသိဖို့တွေ့လားအကုန်လားတနေကုန်လို့ရောပြင်မအောင်လားပြင်မအောင်ဒီတိုင်းကိုပြင်မအောင်အဲ့အဆိုင်နဲ့ခေါင်းကမှဘိုက်ပတ်မယ်ဆိုလို့ပြင်ပါလိုက်။ဘာပေါ့အခုခုချာချာဆိုက်ရရင်တော့ပြင်ပါမယ်။အခုကမဆိုင်တော့ဘူး။နောက်ပြီးတော့တိစီရလေးတွေများများရှိတယ်။
အခုတည်းအရင်ကြီးဆုံးဟုတ်နော်နှာခေါင်းအရင်ကြီးတာဘက်ကအရင်ကြီးဘယ်ကအာရုံပိုကောင်းလဲဘယ်အာရုံကပိုမကောင်းဘူးပိုမကောင်းဘူးပိုမကောင်းအတူတူပဲဘယ်အာရုံတည်းဖြစ်ဖြစ်သတိထားလို့မရဘူးသတိရှိအောင်နေလို့မရဘူးလားရှားရတယ်အဲ့တော့အာရုံကအရင်ကြီးလားသတိရှိတာအရင်ကြီးလားသတိရှိတာအရင်ကြီးဟုတ်ကဘာလုပ်နေလဲဒီရှိအောင်ဒါပဲဒါပဲအာယုံအရေးကြီးလို့လားတော့ကောလားအာယုံအဓိကမဟုတ်တော့ဒီစိတ်မှတတိရှိအောင်နေတာနော်ကိုစိတ်နေလိုက်ကြည့်အေးစိတ်ကဘာလို့နေလဲဒါပဲသူစိတ်ကုသိုလ်စိတ်လားအကုသိုလ်စိတ်တော့တော့မသိဘူးလားသိပါရဲ့ရမနော်အားဆိုင်ကြမလို့ဆိုတော့ပေါ်ပြောတနေ့ကဒါပဲနေအဲ့ရလို့နေညဝင်ရပြီဒီတိုင်းပဲနေကိုထိုင်နေတာထိုင်နေမှသိတယ်ဆိုရင်လုံလောက်တယ်လမ်းလျှောက်နေတာလျှောက်နေမှသိရင်လည်းလုံလောက်တယ်ဒါပေမဲ့ကြာကြာသိတကယ်ပြောတော့သူသာနားလည်နော်သူထိုင်နေမှသိရတကယ်သိလိုက်တော့သူပေါ်လာမထိကြဘူးတော့နားလာရောကြားလာရောမြင်လာရောပေါ်မလာဘူးလက်ရှာကြရလို့ဒီမှနေအဲဒီမှဒီမှဟိုတက်တာတဲ့နိမ့်မပေးပြေမမမအားထုတ်လာတနာလို့ရောကြည့်တယ်ငါကခေါင်းကိုက်နဘူးကျော်တက်ဆက်ကျော်တက်အဲ့လိုဖြစ်နေလို့ဟုတ်နော်အဲ့ရလို့ကြာကြာလို့တဏီကုန်လို့ဒါပဲရမလားအဆိုင်ဘုံလို့နော်နောက်တစ်ခုအရေးကြီးတော့ဗာလဲဆိုသဘောတမ်းမှန်တာအယူမှန်တာအရေးကြီးတယ်ရှုကိုယ်ကိုကြည့်တော့ဗာတွေ့ဘူးကိုယ်ကိုပြန်ကြည့်ဗာတွေ့မှာခန္ဓာလည်းတွေ့ဘူးရုပ်ခန္ဓာရှိတယ်နာခန္ဓာရှိရုပ်နဲ့စိတ်ပဲပေါ့ဒီနှစ်ခုပဲရှိတယ်အဲ့တော့ရုပ်မှာဖြစ်တဲ့မြတ်အားလုံးဘယ်လိုစဉ်းစားမလဲရုပ်မှာပူလာအေးလာမာလာပြောလိုက်ရှိလို့ပါဖြစ်နေတာဖြစ်ရုပ်ထဲမှာဖြစ်တဲ့မြတ်အားလုံးကသဘာဝတရားပါလေ။ဘောဘောပူတာကိုကြောက်တယ်ရှိ။အိုက်တာကိုကြောက်တယ်ရှိ။လူတိုင်းမှမရှိဘူး။ရှိပါဘူး။အဲဟောအားလုံးနဲ့ဆိုင်တဲ့သဘောတရားနေနဲ့သဘာဝလို့ယူလိုက်။ဟုတ်နော်။အဲတော့ဒီခန္ဓာကိုယ်မှာဖြစ်တဲ့များအားလုံးကိုသဘာဝလို့ယူလိုက်။ဒါမှမဟုတ်ရင်သိစရာအာယုံလို့ယူလိုက်။ကောင်းလာလည်းမဟုတ်ဘူး။ဆိုတာကအာယုံကအာယုံပဲ။နားလည်မနော်နောက်တစ်ခုကတဘာဝတရားပြဿနာဟုတ်ဘူးဟုတ်လားအဲ့ဒါပြဿနာဘလူအိုက်နေတာအိုက်နေတာအိုက်ညာဘလူအိုက်နေတာဟုတ်လားခန္ဓာကိုယ်ရဲ့အိုက်တာအိုက်တာပဲဟုတ်နော်အိုက်တာအိုက်တဲ့သဘောပဲယူလိုက်ခန္ဓာကိုယ်ကအိုက်တယ်တော့မဟုတ်ဘူးနော်အိုက်ခန္ဓာကိုယ်ကအိုက်တယ်ဆိုတော့အိုက်တာပြောက်သွားတော့ခန္ဓာကိုယ်ပျောက်သွားအိုက်တာပျောက်သွားတော့ခန္ဓာကိုယ်ပျောက်သွားပျောက်တယ်ခန္ဓာကိုယ်အေးတာပေါ်လာရင်ပျောက်ပြန်တယ်ခန္ဓာကိုယ်ကအေးလို့ခန္ဓာကိုယ်အဲ့လိုအိုက်တာအိုက်တာပဲအိတာအိတာဟုတ်ပြီနော်သဘောတရားကိုယူရတယ်ရမလားနာတာခြေောက်နာတယ်လို့ယူလို့မရဘူးနာတာကတတခြေောက်ကတတခြေောက်ကနာနေတာမဟုတ်ဘူးနာတဲ့သဘောကနာနေတာနာတာပျောက်သွားတာခြေောက်ပျောက်သွားလို့ပျောက်ပါဘူးခြေောက်တတပဲနာတာတတသဘောပေါက်လားအဲ့ဟောငါခြေောက်နာတယ်လို့တွေးလိုက်တော့တွားပြီဟုတ်ပြီနော်ဒီခန္ဓာကိုယ်ဘုလူခန္ဓာကိုယ်လဲငါဟာလို့ယူနေအဲ့အစွဲကိုနည်းနည်းအခုနကတဘာဝနဲ့ချော့တာလားပြောင်းတာလားဟုတ်ပြီနော်ဒီရုပ်နဲ့ဒီစိတ်ကိုငှားဟာလို့ပြီးတော့တဘာဝလို့ယူလိုက်နားလည်မလားအဲ့ဒီယူမှန်အရင်အရေးကြီးတယ်အဲ့ရုပ်မှဖြစ်တယ်များစိတ်မှဖြစ်တယ်များအားလုံးကိုဘယ်လိုစဉ်းစားမလဲတဘာဝလက်ခံတာခံစားမှုခံစားမှုပဲလူလည်းမရှိဘူးရှိရှိဟုတ်ပြီနော်ခံစားမှုခံစားမှုစိတ်ပေါ့ကောင်းတဲ့စိတ်ပေါ့မကောင်းတဲ့စိတ်ပေါ့အားလုံးနဲ့ဆိုင်တယ်ဒီတဘာဝလို့စဉ်းစားလက်ခံလားလက်ခံနိုင်လားလက်ခံမှာတုံးလို့ရမှာလက်မခံနိုင်တုံးလို့မရသေးဘူးကိုယ်စိတ်ကစဉ်းစားကြည့်လို့လက်ခံပြီဆိုတာအဲ့တဘောတရားကိုလည်းစဉ်းစားတုံးလို့ရတယ်ကြားနော်အဲ့တော့ယောဂီလောကအလုံးမှာနှစ်ခုပဲရှိတယ်ဘာနဲ့ဘာလဲဆိုရင်အဲ့အယူမာနာရဲ့တတိဆွေမျိုးကိုဟုတ်နော်တတိဆွေမျိုးရဲ့အယူမာနာနားလည်မလို့အယူမနာဖြစ်သည်များအားလုံးဘလို့ရင်စဉ်းစားအဲ့တော့တတိထားတာအရေးကြီးသလားအယူမနာအရေးကြီးလားအယူမနာအရေးကြီးလားဘုရားမို့အရေးကြီးမလားအယူမနာပိုအရေးကြီးလားဘုရားပိုအရေးကြီးတာနှလုံးသွင်းမှန်တာအရေးကြီးတယ်နှလုံးသွင်းမှန်ပိုင်းနဲ့တတိထားရင်ဆိုးသွားတယ်တတိတော့ထားတယ်တတိဆွမ်းမြောက်ထားတဏှဂုံထားတယ်ဒါပေမဲ့နှလုံးသွင်းမှန်တယ်ပြေမယ်အဲ့ဒါဆိုတော့ဟုတ်ပြီနော်တတိဆွမ်းမြောက်ဖို့ကဒုတိယပထမအရေးကြီးတာအယူမနာဖို့နှလုံးသွင်းမှန်အဲ့လိုဆိုရင်စဉ်းစားကြည့်ပါအတန်ကကောင်းလားမကောင်းလားအတန်ကကောင်းလားဆိုလို့ဘယ်လိုယူရမလဲ
ให้สภาวะของเราอะก้าวหน้าสู้เลยก้าวหน้าแล้วมุกก้าวหน้าแล้วมุกตาตาเลยใช่เลยเนาะแล้วเราลุ้นแล้วเลยไอ้เสียละเราจะตาเลยไอ้ทำให้เสียละอาจารย์สู้แล้วอยู่ตัวเนาะก้าวหน้าสู้แล้วเออว่าพี่ไอ้เรื่องนี้ตัวละพี่พี่ตัวละพี่อาตุลุยามนะอาจารย์สุราไม่รู้เส้นทางเลยสุราสุราเลยอาจารย์สุราอาจารย์สุเดลุไปแล้วเนี่ยก้าวไหนไม่รู้สู้อะไรไม่รู้แกอาจารย์ติ้งเราก้าวละสุราไม่รู้ไม่ลาเนี่ยละลุยาก้าวไหนสู้อะไรเนี่ยตะตะลุ่นเนี่ยก้าวไหนเทียนไหนสู้อะไรเทียนไหนไอ้ก้าวไหนเทียนใจไรสู้อะไรเทียนไหนมาใจไรฐานไหนไปตะตะลุ่นตีได้ดีไหมอายุมันนะเว้ยมะล่ะเอาเนาะอชิชิแดงสัวตาวบอกล่ะอชิอชิแดงนี่แหละชิดาชิดาตางนี้ซึ้งดาอ่ะมันนี่อายุมันนี่พอเอาเนาะตันตึกดาล่ะตันตึกดาแล้วถ้าเอาก้าวน่ะสู้ได้อยู่อ่ะครับเอาอยู่เนาะแต่มันจะไม่น่าแล้วก้าวน่ะสู้เว้ยดีอย่างนี้น่าแล้วมาเอาไปกับก้าวเนี่ยเออน่าก้าวน่ะสู้อ่ะบ่บ่เนาะไอ้ไอ้โนอายุมามานำมาตะติยะเลยไอ้อายุมาล่ะเนี่ยตะติทาเออกิริตาปูจิล่ะบ่บ่ล่ะนาราตะบาวะเว้ยไอ้โนสุเล่มขันได้ล่ะไอ้เรามาตะติทาเลยเตียอุทุเนี่ยอึ่งยอกมาโมเตียอุทุเนี่ยสึ่งไม่ยอกไหนกิริตากว้างออกลงขึ้นตัวนะน้องนี่สอยินดีเนาะทําให้ดอดาขึ้นแต่กว้างลงมาสู้มันสู้ไอ้โลยินะลงเนี่ยดิบ่ดอลลาร์ตัวธรรมะว่าบ่ถูกละกราดอลลาร์เดียวดอลลาร์เบยดอลลาร์กูจีกูดอลลาร์นี่กูอยากได้ดอลลาร์บลูบลูกูจีซินาดิดอลลาร์ตัวธรรมะว่าเว้ยดอลลาร์ตัวตบอเตียะตะคู่เนาะคุยบ่ไม่ชื่อกูมาแล้วไม่ชื่อล่ะชื่อล่ะเว้ยใส่ธรรมะดอลลาร์เหมือนกันดอลลาร์ตุ๊กลุบตุ๊กลุบมาเว้ยตุ๊กมาธรรมะว่าตัดชื่อดิเนาะไอ้เอาอะยินโลอะยินซินามาชื่อโลยาအဲဒေါရမကောင်းဆိုတော့ဘာလုပ်လဲဒေါရဖိတော့ဘာနဲ့ဖိဖိတယ်ဒီလားဘောဒါနဲ့ညာမပေါ်လို့ကတော့မရဘူးအဲ့တော့မကောင်းတာကိုမကောင်းတာသူမကောင်းတာကိုမကောင်းတယ်လို့ဟိုမဟိုဘယ်လိုပြောမလဲအဲ့နေရာမှာသူ့ကိုမကောင်းတယ်မကောင်းတယ်မစင်စားဘူးနော်တဘာဝလို့ဆိုအဲ့တော့မှသူ့ကိုရှုလို့ရလက်ခံမရှုလို့ရအဲ့တော့လက်ခံမရှုမှပဲဘယ်လိုမြင်လာမလဲမကောင်းပါလားတကယ်တိလားသူ့ကတကယ်တိမလားမကောင်းတာဒေါရမကောင်းမှတကယ်တိလားดูละก้องน่ะก้องน่ะก้องแล้วก็ก้องบารู้ทางน่ะพี่ไม่ติดหรอกตะแกรู้ดอลลาร์มันก้องรู้ตะแกรติชัดชิ้นเปาะเอาเนาะเออไม่ติดเลยเล่ล่ะสู้จองติดอยู่ชื่อล่ะเออดอลลาร์โหเล็กขันนี้ชื่อมาดอลลาร์ไม่ก้องหรอกตะแกรน้าเลยตะแกรน้าเลยไอ้ดอลลาร์ไม่ผิดหรอกยังเนาะไอ้อายุมันไอ้อ่ะน้าเลยอายุมันชื่อดีสมมากเล็กขันได้มั้ยเออพี่ตะติทางရမ်းနော်အတွေ့ကောင်းတော့ကောင်းတယ်ဒါတော့သူ့လိုရှိသူ့လိုသူ့လိုကိုယ်လုံးကိုယ်လုံးကိုယ်တော့ပါလေမသိဘူးပထမတစ်ခုကြံနေတယ်ကိုယ်တော့ပါအယူမှန်ဖို့အတွေ့ရပါလေတွေ့ရသူ့ဘာဝတရားအတွေ့ရစိတ်ဘာဝတရားနားမဟုတ်ရင်အာယုအတိထိုင်တာဘောဇလောင်းအာယုပြောတယ်နော်တွေးမှတိတယ်ဆိုရင်ပေါ့လေအဲ့လိုဆိုရတယ်တွေးတိုင်းတွေးတိုင်းတွေးတိုင်းတွေးလို့တပါးလေးတော့ဖြစ်တယ်နောက်တစ်ခုကအတဏ္ဍာချင်းနာကြတော့မရှိပါနဲ့နာလာချင်းနာကစိုက်မရှိပါဘူးနာလို့ရှိရင်စိုက်ထိတ်ကအလိုလိုတော့စိုက်လိမ့်မယ်အလိုလိုရောက်ပါလိမ့်မယ်နာလည်းပဲအဲ့ဟာတော့စက်ထမစိုက်ရဘူးနာမှတိတယ်မလားဘယ်နာနာလဲဟုတ်ပြီနော်အဲ့တော့ဒါသာဘူးမတိဘာလို့ရမလဲရေဆုံးအေးဒီဆုံးစင်းနာမှာนาราบาละพี่รอมาตู้มันไม่ฉิเนี่ยไม่ได้เลยเนาะเอาตริษาฉิเนี่ยขันษาเนี่ยนารู้สิสิทธิ์แท้มาขันตาแล้วขันตาแล้วไม่ขันตาแล้วนี่เน้ๆสร้างฉิเลยสิทธิ์กูฉิตัดตองอลิเช่นลงย่อตามนี้ဆိုတော့ช่วยเสียတော့ไม่ย่อဘူးဆိုတော့ช่วยเสียช่วยတော့เนี่ยช่วยได้หรอออกหมดเลยအော်ဒီနေ့ကဒီလိုမျိုးရတယ်စေတော့ပါပဲဟုတ်ပြီနော်နာလိုင်းရွှေတင့်ရွှေရတယ်ဘာလို့ရွှေရလဲဆိုဒေါရအားကောင်းလာရွှေရတယ်ဒေါရကညံ့ဖြစ်ကုန်ပြီဟုတ်ပြီနော်
တရားထုတ်တယ်ဆိုတာကောင်းတဲ့စိတ်ပဲပွားမှာနော်မကောင်းတဲ့စိတ်ကိုပွားမှာအဲအဲ့အကြောင်းရှိတာဗျတိလားဘာလို့ရှိတဲ့လဲလို့မင်းပြောအကြိုက်ဆိုမင်းတရားထိုင်ရှိရမရှိရလဲရှိရတယ်ဘာလို့ရှိရရှိတဲ့လို့ရှိတယ်ဘာလို့ရှိတဲ့လဲမင်းဘူးဖြစ်တယ်မခံနိုင်တာတွေကဒေါ်လာအကောင်းလာလို့ရှိရတာနားနေပေါ်ဒေါ်လာဖြစ်အဲ့အဲ့ဒေါ်လာကိုချက်ကနေခဏလေးနေကြည့်လိုက်ပါချက်ချင်းမရှိနေဘူးကြည့်တဲ့အတော့လုံးလိုက်အောင်ဘာလို့လဲဒီအတွေ့အကြုံရအောင်လေ့လေ့ချင်ရအောင်လို့တရားကျမ်းအဲ့နည်းနည်းသတိထားကြည့်ပြီးတော့မှမနိုင်ဘူးညော့သွားပြီဆိုရင်တော့ညော့သွားရင်ရွှေ့ကြရမလို့ဆက်လို့လုပ်မယ်တိုးလာပြီမခံချင်တော့လားတိုးလာပြီဆိုတော့ရွှေ့တင်ရွှေ့တော့ဒီရွှေ့တဲ့အခါမှာလည်းအေးအဲ့ရပဲအဲ့တရားထုတာပြက်လားပြက်ပါခန္ဓာကိုယ်ရှိလိုက်တဲ့တတဘာသာတိနေရုပ်မှလည်းတတတယ်စိတ်မှလည်းတတတယ်ဟောလဲအဲဒီအပြောင်းလဲပါမြင်နေတယ်တရားပါတယ်တရားရနိုင်တယ်ရွှေတရားမရောက်ဘူးတဲ့ပြောင်းလဲတာပြောင်းလဲပေးနေရပါလားအဲရွှေပေးနေရတဲ့ဝိပုလိနာမဒုက္ခကိုနားလည်လို့ရတယ်ဉာဏ်ရှိပြောတာဉာဏ်ရှိပြောတယ်နော်ဉာဏ်အားနည်းတဲ့အချိန်တော့မျိုးသဘောမပေါက်ဉာဏ်ရှိလာပြီဉာဏ်အားကောင်းလာပြီရွှေပေးတာတော့တဘာအတိဉာဏ်ဖြစ်နေတယ်နားလည်တယ်ရှိတာရှိတာအဓိကမဟုတ်ဘူးစိတ်ဘက်မှာကိလေသာနဲ့ပါနေတာအဓိကကိလေသာပါနေမှာသတိဉာဏ်ကောင်းလာမှာအဲ့တော့လွတ်ဖြစ်တာလို့သဘောပေါက်တယ်ဖြစ်နေတာဖြစ်တယ်များအကုန်သဘောပေါက်ကြရွှေခက်တာကလူတွေအာရုံပဲမဲနေကိုလိုဖြစ်ရမဒီလိုဖြစ်ရမဟုတ်လို့ဖြစ်အောင်ကြည့်မဒီလိုဖြစ်အောင်ကြည့်မလို့လောကမှာအာရုံပဲမဟုတ်ဘူးဘယ်လိုလဲအေးစိတ်ဘက်စိတ်ဘက်စိတ်ဘက်အယူမှန်မှုသတိဉာဏ်ကောင်းမှုအဲ့ဒါပဲ調査မှာရကြလားနားလဲနော်ကားပဲကြာတော့မှရှိသေးတယ်တော့ဘယ်လိုလုပ်မှာလဲလုပ်ကြည့်ဦးလက်မှာကြမှာတွေ့ဘူးတွေ့ကြပါဘူးပြောစထိုင်နေဆိုလို့ရှိရင်ဒါလိုစထိုင်နေပြီဆိုလို့ရှိရင်သင်ပြလို့စခုနကပဲပြောပြီးထိုင်ပါလို့စိတ်ပေါ်လို့ပေါ်လာတယ်ပေါ်လာတာကတော့ခုနကပဲထိုင်ခိုင်းပါလို့ခိုင်းတာခုနကပြောရရည်စိတ်ကပြန်ရောက်နေတယ်ဒါပဲပြီးပါခုခန္ဓာကိုယ်အာရုံကြီးကွာဟိုခုခုခုဒီဘက်လက်ထားရေဒါကရေဒါဒီဘက်လက်ထားလဲလာပြီးတော့မသိတယ်တိကျန်တယ်ရတယ်။ဟိုငိုက်သွားရင်ငိုက်သွားပြန်ထောင်လိုက်။ထောင်လိုက်ရတယ်ဒါမှမဟုတ်ညလုံးဖွင့်လိုက်။ညလုံးဖွင့်ပြီးအထုတ်လိုက်ရတယ်။ညလုံးပိတ်ပြန်အမြဲတမ်းပိတ်ပြန်မလို့ဖွင့်လိုက်ပိတ်လိုက်လုပ်ပြီးအခြေအနေပေါ်မူတည်ပြီးတော့လုပ်ပြီးဖွင့်သွလို့လေလူကြီးကပြီးပြီးသူပြဲတဲ့ဖွင့်တာ။ညလုံးကြောင်းလာလေတဲ့။ဘလုံးလူလေးလေဖွင့်သွလိုက်တဲ့ကောင်ဖွင့်လာတယ်ညလုံးကြောင်းလာလေအဲ့မြင့်ပြီးတော့လူထွက်လာလေဟာမြင့်လာတယ်မတရားလုပ်နေတယ်ဖွင့်လို့ဖွင့်ပြအထုတ်နိုင်လာတော့မြတ်တော်ခိုင်းနေခတ်ပေါ့ညောင်းခတ်ပေါ့ဟုတ်လို့ကပိတ်နေပိတ်ဖွင့်နေပွင့်အဲ့လိုက်နေနေလို့ခိုင်းတာအဲ့ဖွင့်လို့လည်းဖွင့်လာတာတော့ကုန်ဖွင့်ပြီးတော့နေရူကူလီပဲထွက်လာဘူးအရင်ကမျိုးလုံးအတင်းဆိုင်ပြီးတော့တာကုန်သေးရပေါ်လာလေဟုတ်လားဒီနေ့အလေးရောင်ရငိုက်တတ်တယ်မျိုးလုံးပိတ်ပုံခိုင်းလို့တော့အတွေ့ရပါသွားရင်ပါရင်ပါသွားရင်တိလို့ရှိပြန်ဆက်လာပြစ်စုံပါပြန်ထားတယ်ပါရင်လည်းပါပါဦးတတ်တယ်တတိယရေတော့ပြတ်ထားလိုက်ဟုတ်နော်အဲ့တော့အသွေးပေါ်တိုင်းတိခိုင်းတာဒီအသွေးပေါ်တိုင်းတိဆိုရင်ဇလောက်တိတ်အာရုံမပြည့်နေမှာပါဘူးဇလောက်အာရုံပြည့်မှာပါစိတ်ဝင်စားတာပါတော့ဒါကြံနေတယ်လမ်းလျှောက်ဘယ်လိုမှလျှောက်ဖို့ပြင်းနေတာမြင်နေတာမှာလျှောက်နေလျှောက်နေမှတိနေရထိုင်နေထိုင်နေမှတိလည်းရတယ်စအဲ့ဒါလည်းစလိုက်ထိုင်နေမှတိနေလိုက်နော်အဲ့တော့ဒီလိုပြောပြလာတယ်ဟောဒီတော့ထိုင်တာတခုတည်းမဟုတ်ဘူးတင့်ကြကြတိကြကြတိနေနေပူနေတယ်တိလာလိမ့်အင်းရင်လည်းတိလာလိမ့်ကြားရင်လည်းတိလာလိမ့်သူ့လိုလိုတိလာအဲ့တော့တိနေမယ်နေဟောအဲ့ဒါလမ်းလျှောက်လည်းဒီလိုပဲစားလိုက်ပြလိုက်မယ်စားရင်လေစိတ်ကဗာတိနေတယ်ပြီးလိုက်မြင်မှတိလာကြားမှတိလာအနံ့ရမှတိလာအရတာတိအရတာမှရှိမှတိလာခန္ဓာကိုယ်အနေနဲ့ဘယ်လိုရှိလဲစိတ်ကတော့ဗာစိတ်နဲ့စားနေတယ်စားတဲ့အချိန်မှာလဲလှုပ်လို့ရတယ်တကား6ပေါက်လုံးပွေ့ပြင်းသွားရင်ပါဗျာပြင်းတာကိုပြန်တည်ပြင်းတာပြင်းတယ်ဒီခါကျကိုကမချွမ်းနေတဲ့လို့ဆိုပြင်းတာတယ်အပြင်းတာကိုလည်းပြန်အတိမတ်ဘူးဒါကပါလေပြင်းတာပါလေဘာပါပြင်းတာပါဘာပါပဲငါဘုလို့အာရုံကျုပ်သူ့အကြောင်းသိချင်တယ်ဆိုကြည့်လိုက်ဟုတ်လားဘာလို့တတိထားလဲဘုန်းကြီးဆိုင်လို့ဒီတိချင်တော့အေးဟုတ်ပြီကိုယ့်အောင်တိချင်ပြီးတာပဲဘာလာလာအပြင်းလာတဲ့တိချင်တယ်ဆိုလို့လဲဒီကောင်ဘလို့နေဘလောက်ချက်တက်ခံတိချင်တယ်ဆိုကြည့်လိုက်စိတ်ဝင်စားတာလည်းအပြင်းလာပြောဟုတ်နော်ဘာလို့ကြည့်တာလဲတတိချဘာလို့တတိချလဲတိချင်လို့နော်လူများခိုင်းလို့လုပ်နေတာပေါ့နော်က
ကိုစူပါကြီးကိုလုပ်နေတာကဲကဲတော့